မင်္ဂလာပါရှင်။ဂရင်းနီပြည်သူပြည်သားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာခြင်းကိုကျန်းမာခြင်းနဲ့တူလူအင်ဆန္ဒတွေပြေဝကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ KTFN မြန်မာဘာသာရေဒီယိုအစီအစဉ်ကိုနေ့စဉ်မနေ့9နာရီကနေစတင်ပြီးထိုင်းနယ်7ဝိုင်းမှာ FM ရေဒီယို100 MHz နဲ့ဂရင်းနီပြည်ရင်းမှာ FM ရေဒီယိုလိုင်း100 MHz တို့ကနေထုတ်လွှင့်ပေးနေပါတယ်။ကနော်ရီထိုင်းရဲ့လူမှုကွန်ရက်စာမျက်နှာမှာလည်းဒါရိုက်ထုတ်လွှင့်ပေးနေပါတယ်။ကျွန်မမော်လီညာပါ2023ခုနှစ်နိုဝင်ဘာလ23ရက်ကြာတာပြည်နေ့မနေ့ပိုင်းမှာ KTFN ကနေနားဆင်ရမယ့်အစီအစဉ်တွေကတော့သတင်းတွေကညောင်ရွှေမြို့မှာစစ်ပေးလျှောက်4000ကျော်ကိုလက်ခံထားပြီးစစ်လျှောက်စခန်း73ခုရှိနေတယ်လို့သိရပါတယ်။ဖမ်းမိထားတဲ့စစ်ကောင်စီလေယာဉ်မှူးတဦးကိုဥပဒေနဲ့ညီ IEC ကအရေးယူဆောင်ရွက်သွားမယ်လို့ဆိုပါတယ်ဆတဲ့သတင်းတွေပါဝင် Greeny Data မှာနောက်ဆုံးရသတင်းတွေဒေတာတွင်သတင်းတွေနဲ့ဆောင်းပါးခန္ဓာကနေပြီးကူညီသူမဲ့နေတဲ့ထူးခြားနောက်ချံက Greeny စစ်ဆောင်များဆိုတဲ့ဆောင်းပါးတစ်ပုဒ်ကိုကြားကြားရမှာဖြစ်ပါတယ်ဒါအပြင် Greeny Data အသွေးသတင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်အခုချိန်ကစပြီးသတင်းတွေကိုကျွန်မနဲ့အတူမော်ဆဲမြထွေးတို့ကတင်ဆက်ပေးပါမယ်ဂရီနီပြည်နယ်ဂျာကာလာအစီအမံအခန်းခွန်အပိုင်း53အပိုင်းခွဲကပါပြထချက်အရဂရီနီပြည်နယ်ဂျာကာလာလူတော်ပုံမှန်စည်းဝေးကိုဒီကနေ့နိုဝင်ဘာလ22ရက်နေ့မနေ့၈နိုင်ခွဲချိန်မှာစတင်ကျင်းပခဲ့ကြပါတယ်အဆိုပါစည်းဝေးကိုအွန်လိုင်းမှာ Zoom meeting နဲ့ကျင်းပပြုလုပ်ခဲ့တာဖြစ်ပြီးအစည်းအဝေးတက်ရောက်ခွင့်ရှိတဲ့လူတော်ကိုယ်စားလှယ်15ဦးရှိတဲ့နဲ့17ဦးတက်ရောက်ခဲ့ကြပါတယ်အစည်းအဝေးမှာတော့လူတော်ကိုယ်စားလှယ်များစစ်စည်းကော်မတီကိုအဖွဲ့ဝင်3ဦးဥပဒေကျမ်းရေးဆွဲရေးနဲ့စစ်စည်းကော်မတီကိုအဖွဲ့ဝင်7ဦးနိုင်ငံတကာနဲ့မဟာမိတ်ဆက်သွယ်ဆက်ဆံရေးကော်မတီကိုအဖွဲ့ဝင်5ဦးနဲ့ဖွဲ့စည်းတာဝန်ပေးခဲ့တယ်လို့သိရပါဗျ။2020အထွေထွေရွေးကောက်ပွဲမှာဂရီနီပြည်မှာအနိုင်ရခဲ့တဲ့လူတော်ကိုယ်စားလှယ်တွေနဲ့ဖွဲ့စည်းထားတဲ့ဂရီနီပြည်နယ်ဂျာကာလာဥပဒေပြုရေးကော်မတီကိုဂရီနီပြည်နယ်ဂျာကာလာလူတော်အဖြစ်ပြောင်းလဲခေါ်ဆိုလိုက်တာဖြစ်ပြီးလူတော်လုံငါတွေကိုလှုပ်ဆောင်နေတာဖြစ်ပါတယ်။တွန်လိုင်းပူပေါင်းတပ်ဖွဲ့တွေကနေဖန်စီရမိထားတဲ့စစ်ကောင်စီလေရင်မူဘုံမူခိုင်တက်မူကိုဥပဒေနဲ့ညီအရေးယူဆောင်ရွက်သွားမယ်လို့ Greeny Bee ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြီးခဲ့တဲ့နိုဝင်ဘာလ21ရက်နေ့မှာထုတ်ပြန်ထားပါတယ်။အဓိကတော့ကျွန်တော်ကဘာလှုပ်ထုတ်လို့နေလဲဆိုတော့ဒါကတော့တရားရေးစီစဉ်စစ်ဆင်မှုပြီးတော့တရားရေးနဲ့ပတ်သက်တဲ့ဟာတွေဖြစ်တော့ကျွန်တော်လည်းဝင်ရောက်ပြောလို့မရတာဟာတွေရှိတော့ပေါ့နော်။ဟုတ်အချက်လိုက်ကတော့စုံစစ်ပြတာဖြစ်ပါတယ်ပေါ့နော်ဟုတ်ဟုတ်ဟုတ်အသက်40နှစ်အရွယ်ဘုံမူခိုင်တက်မူဟာကိုပိုင်အမတ်လေး2853တောင်မူလေးတက်ကဖြစ်ပြီးပြီးခဲ့တဲ့နိုဝင်ဘာလ19ရက်နေ့မှာတော်လိုင်းရေးပူပေါင်းတပ်ဖွဲ့တွေကနေ KYP နဲ့တန်တောင်ကြီးမြို့နယ်အတွင်းမှာဖမ်းဆီးရမိတာပါစစ်ကောင်စီရဲ့ KAW အမျိုးအစားတိုက်လေတစီဟာ Greeny ပူပေါင်းတပ်ဖွဲ့တွေရဲ့ပြစ်ခတ်မှုကြောင့်ပြက်ကျခဲ့တာဖြစ်ပြီးလေရင်ပေါ်ကနေလေထီးခုံကလွတ်မြောက်သွားခဲ့တဲ့စစ်ကောင်စီလေရင်မှူးနှစ်ဦးအနက်တဦးကိုဖမ်းဆီးရမိတာဖြစ်ပါတယ်။ကြံတဦးမှာတော့တွဲဖက်လေရင်မှူးအဖြစ်ဗိုလ်စားနီမောင်ဖြစ်ပြီးလွတ်မြောက်နေစေဖြစ်တာကြောင့်ဖမ်းမိရဖို့အတွက်ရှာဖွေနေတယ်လို့သိရပါတယ်။ယမနေ့နိုဝင်ဘာလ20ရက်နေ့ကဂရီနီပြည်ဒီမိုဆိုမြို့နယ်နောက်ဖက်ချက်တနေရာကိုစစ်ကောင်စီလေရင်ဘုံကျဲမှုကြောင့်စစ်ဆောင်နေတဲ့ဘိုးဘွားရိတ်တာကတဲ့ကြီးရွယ်အိုဆယ်ဦးနဲ့ပါရာဟိတဆရာမတို့စုစုပေါင်း7ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့သိရပါတယ်။ဘုရားရှောင်းပင်နာဘလုံးပွင့်ဝိုင်းမှာပြည်မှာကျလာ။ဘုရားရှောင်းနိုင်ခွဲဒီကဒဏ်ရာဆေးရလောက်ရသွားတယ်။အဲ့တကြီးဖို့ပါရီရဲ့ယမနီညာ6နိုင်ခွဲဝူးခြင်းမှာစစ်ကောက်စီရဲ့တိုင်းလီပေါ်ကနေဘုံနှလုံးတပြိုင်တည်းလာပြစ်ချတာဖြစ်တယ်လို့စစ်လျှောက်သူဦးကပြောပါတယ်။အဆိုပါလီဘုံကျဲတဲ့နေရာနီးမှာလွိုက်ကောကနေစစ်လျှောက်လာတဲ့ဘဝရိတ်တာကတက်ကြီးရွယ်အိုတွေနေထိုင်ကြတာဖြစ်ပါတယ်။ထိခိုက်ဒဏ်ရာရရှိသူ72ဦးလောက်ကဒဏ်ရာပြစ်ထန်ပြီးစိုးရိမ်ရတယ်လို့ဆိုပါတယ်။ဘဝရိတ်တာကမတရားဘော့ဒီကံဘော့ဆမတရားဖြစ်သွားပါတယ်။အခုလည်းစိုးရိမ်စိတ်နဲ့ချိန်လန့်တဲ့စိတ်ကြောင့်လည်းအလုံးမြင်နေရသေးတယ်လေ။ဆယ်ဦးလောက်ဘဝရိတ်တာလေဘဝရိတ်တာဒီမှာလာပူလာတော့ဆယ်ရလောက်ပြေခါရသွားလေစက်တယောက်ဆာမပပပေါ့စစ်ကောက်စီတက်ကလာရဘုံကျဲတဲ့နေရာဟာတိုက်ပွဲဖြစ်ပွားတဲ့နေရာမဟုတ်ပဲစစ်ရှောက်ရင်းနေထိုင်ကြတဲ့ဒီမိုးစုံမျိုးနဲ့နောက်ဖက်ချမ်းကကြေးရွာတွေဖြစ်တယ်လို့သိရပါဗျ
Granny B. Like or Muma, the Lilon Sissy is satin pina, shampy down by Nya Shimu go yang lare, Sashaw little Naya Winchingo, Nea Satan Kuma, Guni let can be a low. Nya Shui did that can win it, but I hit out the new cigar need the abari. Okay, so no, let's see Maro, the no, the Nyang Shui, Muba Maro, let's see the news and also don't me out. ໂອສິດວ່າບໍນີ້ຊົງວ່າຢູ່ຊັດຕົງນີ້ຫຍັງເນາະຊີຊັນຫາຢູ່ວ່າແດ່ຂະຍະເອີ້ຊິຊາວລີຖອງ900ວັນຈິດ້ວຍລູອັດແດຊາວິນນີ້ເນຈັມມາຍີຊောက်ຊ້າຫມູ່ອູກຸນຍີໄປຖ້າແດ່ລູສູ່ວ່າແດ່ຍາວຊວຍດີຕາຂັນໄວກະຕັ້ງຊောင်းລະແດ່ຊັດຊາວລີກໍອັດຫນາຍຊົ້ອູກຸນຍີຊາວຍໄປໄດ້ລູແລ້ວຊັດຊາວລີກະບອກວ່າແດ່ດາໄປແມ່ນແລ້ວຊောင်းດ້ວຍກາລະມາ อันนี้เทเรซาวด์รีโปรโมทโลอันไหนเนี่ยลูกเสียงมิวดาตะอูก็ပြောပါတယ်เออแล้วล้อเสร็จတော့ကျွန်တော်ဒီကမြို့သူမြို့သားတွေအလူရှင်တွေဒီတာဝန်ရှိတွေတော့အားတွေဒီမြို့ကမြို့ပြည်မြို့ဖားတွေဒီစာရိတာအသင်းတွေညာနေပြီးတော့ကျွန်တော်တို့တက်နေတော့ဒီတို့လိုအပ်တဲ့ဟာစားသောက်တွေနေထိုင်စေရိတ်တွေဂျမိုက်ကိစ္စတွေတော့ဆောင်ရွက်ပေးနေတယ်ပေါ့နော်တို့တွေကတော့တက်နေတော့အကုန်လုံးတော့ပြည်စုံတယ်လို့တော့ဖြစ်နေပါ
နေတဲ့ရှမ်းပြည်နယ်ကိုနေ့စဉ်ရောက်ရှိလာနေပြီးတချို့မှလည်းနေရာထိုင်ခဲ့အခက်အခဲတွေရှိနေသေးတယ်လို့သိရပါတယ်တိမ်ရှောင်လာတဲ့လူသူတွေအတွက်ရေရှည်စားဝတ်နေရေးအတွက်အခက်အခဲရှိလာနိုင်တာကြောင့်အလူရှင်တွေလာရောက်လူဒန်းပေးဖို့ပရာဟိတအသင်းတွေကတောင်းဆိုထားတာရှိပါတယ်ခရိုဆိုမြို့နယ်တွင်းမှာစစ်ရှောင်တွေစိုက်ပျိုးထားတဲ့တောင်ယာခင်းတွေကိုတရိတ်ဆန်တွေနဲ့စစ်ကောင်စီရဲ့လက်နက်ကြီးတွေကြောင့်ပျက်စီးမှုတွေများနေတယ်လို့သိရပါတယ်တရင်ပြေဆုံးတဲ့မော်ဆိုးများကတင်ဆက်ပေးထားပါတယ်။ဂရီနီပြေဖရူဆိုမြို့နယ်ထဲကစိုးတဲဆစ်ရှောက်စခန်းနေပြည်သူတွေစိုက်ပျိုးထားတဲ့မြစ်ဘဲပျောက်ကောင်းတဲ့စပါးခေးတွေကိုအိမ်မွေးတရိတ်ဆာတွေဖြစ်တဲ့ကျွဲနွားဝဲတို့ဖြစ်စီသွားတဲ့အပြင်စီကောက်စီပြစ်ခဲတဲ့လက်နေကြီးကြားရောက်ပွားကွဲမှုတွေကြောင့်တောင်ရစံပါးခေးတွေပြည့်စည်နေတယ်လို့ဒေတာခန့်တွေကပြောပါတယ်။ဩဆမ်ပြေကစီလောင်းနေမှာအီလာတကလီလာကချခုနော်ဒေကဘဆုနေရာအဂျီအာကျွန်တော်တို့ပျောက်ကောက်ဆိုအကလုံးစားပစ်ကုန်တယ်မြေဘဲကိုလည်းအကုန်နင်းချေကုန်တယ်တချို့ဆိုစားတယ်တချို့ဆိုနင်းချေသွားတယ်ပြီးတော့ပြန်ယူလို့မရတော့ဘူးပျောက်ကောက်ဆိုရင်တပင်လေးတော့မကျန်တော့ဘူးပရဆိုမြို့နယ်ကစစ်ရှောက်ဟာစားဝတ်နေရေးအတွက်နေရက်ပြက်ကစပ်ပြိုလုတ်ကင်နေကြရပြီးစစ်ကောက်စီတက်ကစစ်ကြောထိုးတာတွေတက်စခတ်ကနေလက်နေကြီးရန်တက်ပစ်ခဲတာတွေကြောင့်အရရေတွေကြာကနေစပ်ပြိုရေးလုပ်ငန်းကိုလုတ်ကင်နေကြရတာဖြစ်ပါတယ်လုတ်ချုပ်ရေးအခြေအနေကြောင့်လည်းအိမ်မွေးတရိတ်ဆန်တွေကိုလူကြောင်စနီးနဲ့လူထားရပြီးတရိတ်ဆန်တွေကြောင့်စိုက်ခင်းတွေပြည့်စည်သွားရတာဖြစ်ပါတယ်အော်ပြစ်ကြဖေချောတို့ဟိကြပဲခုနကကိုကညာတနာမြကတ်အများကြီးပြည့်စည်တယ်လို့ပြောရမှာဘာဖြစ်လို့လဲဆိုတော့စစ်ကြောထိုးလာတော့တချို့မသိသိမိတော့တချို့ကျွဲ့နွားတွေဖြစ်စည်ကုန်တယ်တချို့ကလည်းနေကြီးကြလို့ပြည့်စည်တာအများကြီးပြည့်စည်တယ်မြေပဲလည်းပြတ်တယ်စပါးလည်းပြတ်တယ်ပျောက်ကောက်လည်းပြတ်တယ်ပြီးခဲ့တဲ့အောက်ဂေါလာပထမပတ်ကစပြီးပရဆိုမြွနယ်ရဲ့အဒီကလာမကြီးတလျှောက်ကိုစီကောက်စီတက်ကစစ်ကြောထိုးတာကြောင့်ဒီတက်ခတ်တော်လည်းရေးတဲ့ဖွဲ့တွေနဲ့တိုက်ပွဲပြင်းထန်ခဲ့ကြတာဖြစ်ပါတယ်ရှင်ရပလောပေါ်ရှင်ရပေါ်ခန်စီရပူပနေရောအဆက်စီရပေါ်တူကာစီရပေါ်တိုက်ပွဲဖြစ်ပေါ်တဲ့အချိန်မှာတနတ်တန်နေကြောင်းကျွန်းနွားတွေကကြောက်ပြီးကြုံရပြီးတော့တော်ရနဲ့တို့ပြီးတော်ရကိုဝင်စားတာတချို့ကနောက်ပြီးတော့ဘယ်လိုပြောမလဲဆိုတော့စစ်သားတွေနဲ့တော်ရတဲ့တို့တော့ခြံစည်ရိုးတွေဖြတ်သွားတာကျွန်းနွားကအဲ့ညာကနေဝင်တာမျိုးရှိတယ်အဲ့လိုတွေဖြစ်လာတာပေါ့ပရဆိုမြွနယ်ဟာလမ်းပတ်ဆက်တွေရေးခက်ခဲတယ်လို့ဝေးလံပြီးအလူရှည်ရဲ့ပတ်ပိုးမှုအနေနေတဲ့ဒေတာဖြစ်ပါတယ်။ဒါအပြင်အခုလိုစိုက်ခင်းတွေပြည့်စည်သွားတာကြောင့်ဇာဝတ်နေရေးပုံမူချက်တဲလာမှာကိုစစ်ရှောက်တွေကစိုးရိမ်နေကြတာဖြစ်ပါတယ်။နီကုကျန်ရောယေရောတနာနာဖူလာရောဒီနေ့နေ့ကမှဒီနယ်ကိုပြန်တိုင်းစီတင့်ပြီးဆိုင်ရပြီဖြစ်ပေမဲ့လည်းမဆိုင်ရတော့ဘူးဖြစ်သွားတာအစ်စ်ပြန်ဆိုင်လည်းအခြေခံမဟုတ်တော့ဘူးဆိုတော့ကျွန်တော်တို့အလူရှင်နေစီမှာရှာဖွေတောင်းစားဖို့ဆိုရင်သူတို့ဘက်ကတနိုင်တလောက်ပြန်ကူညီထောက်ပံ့ပေးတဲ့အဖွဲ့အစည်းရှိရင်အစားအသောက်ကိုပို့ပြီးတော့ကူညီထောက်ပံ့ဖို့ပြောချင်တယ်လို့အ
အစာတောက်ကိုပုံမကူညီထောက်ပံ့ပေးဖို့အတွက်ပို့ရည်ကြီးတယ်လို့မြင်တယ်။ဆိုတဲ့စစ်ရှောက်စခန်းမှာအချင်းနေရာကျော်ရှိပြီးလူဦးရေတထောင်ဝန်းကျင်နေထိုင်ကရေရှားပါတဲ့ဒေတာလည်းဖြစ်တဲ့အတွက်မို့မိုးရွာဒီကိုသာအားထားနေရတာဖြစ်ပါတယ်။ ကနေယောက်ဒီထိုင်းရဲ့သတင်းတွေကိုအင်တာနက်မလို့ပဲမိုဘိုင်းဖုန်းရှိုံနဲ့အလွယ်တကူဖမ်းယူနားဆင်နိုင်ပါပြီ KTFM ရဲ့ရေဒီယိုအစီအစဉ်ဖြစ်မြန်မာဘာသာနဲ့ဂရီနီဘာသာကိုနေ့စဉ်ထုတ်လွှင့်နေပြီးထိုင်းနဲ့ဂရီနီနဲ့စပ်မှာတော့တရာမီဂါဟတ်စ်နဲ့ဂရီနီပြည်တွင်းမှာတော့တရာရှိမီဂါဟတ်စ်မှာနေ့စဉ်ဖမ်းယူနားဆင်နိုင်ပါတယ်။ BNI Media Group က KIC သတင်းဌာနရဲ့သတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ကေဘီနယ် လိုင်းပွဲမြို့နယ်နဲ့ပိုက်ကျူးမြို့နယ်တွေမှာကရင်ရိုးရာပွဲတော်နဲ့အိမ်သုံးပြုဖို့အတွက်ဆန်ကိုအခြေခံချက်လုပ်တဲ့ကရင်ရိုးရာဆန်နဲ့အရက်ချက်သူတွေဟာဒေသသွေးဆန်စည်းနှုန်းတွေအဆက်မတန်မြင့်တက်လာတာကြောင့်အစင်မပြေခက်ခဲလာတယ်လို့အရက်ချက်ဒေသခံတွေကပြောပါတယ်။စစ်အာဏာသိမ်းမှုမတိုင်ခင်ကာလမှာဆန်တင်းကို 9,600 ตันนี้บาที่ไปเหวเนียได้ด้วยยูยาซันเนี่ยฉะแต่อะเยတွေหลุดตะละไม่ฉิ่นနိုင်တော့ဘူးလို့အရက်ချက်လုပ်သူတွေကပြောပါတယ်။ကရင်ယူယာဆန်အရက်ချက်တဲ့ခါမှာလိုအပ်တဲ့ကုန်ကျန်းပစ္စည်းတွေပြတ်တောက်တာပစ္စည်းဈေးတန်မိုးတွေအဆက်မတန်မြင့်တက်လာတာနဲ့ဝယ်ယူဖို့အတွက်လမ်းခရီးလုံခြုံမှုမရှိတာတွေကြောင့်ယူယာဆန်အရက်ပြုတ်လို့အခက်အခဲဖြစ်နေကြတယ်လို့ဒေတာခံတွေကပြောဆိုကြပါတယ်။ ကရင်ရိုးရာဆန်ရက်ကိုကရင်ရိုးရာမင်္ဂလာဆောင်ပွဲလိပ်ပြခေါ်ပွဲနဲ့ရက်ရွာတောင်ရာလေယာစိုက်ပျိုးခြင်းတွေနဲ့စပားနဲ့စပားတီးနဲ့အထွက်တိုးဖို့ပူဇော်ပတ်တချင်းစတဲ့ရိုးရာစေလာတွေမှာအသုံးပြုဖို့အတွက်ရိုးရာရက်ကိုချက်လုပ်ရခြင်းဖြစ်တယ်လို့ဒေတာခံတွေကပြောပါတယ်။ KNUG ရဲ့မြို့သားအစီအယုတ်အုပ်ချုပ်နယ်မြေတွေမှာရိုးရာဆန်ရက်ကိုစီးပွားဖြစ်ချက်လုပ်ရောင်းချခြင်းကိုခွင့်မပ
ောဆိုချက်အရသိရပါတယ်မျိုးသားအစည်းအရုံး KNU ဖအန်ခိုင်တမဟာခွန်ပိုင်ကျူးမြို့နယ်အတွင်းမှာရှိတဲ့ကျေးရွာဒေသတွေမှာအခုနိုဝင်ဘာလကနေစပြီးမျက်စိနာဝေဒနာတွေဖြစ်ပွားနေတာများတာကြောင့်ကူးစက်မှုတွေလည်းမြန်ဆန်နေတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။အဲဒီမျက်စိနာယောဂါဟာအသက်အရွယ်မြွေးကလေးတငယ်ကနေအစလူကြီးတွေအထိဖြစ်ပွားနေပြီးတော့မျက်လုံးညီရဲတာအမြင်မှုံဝါးတာကြိုက်ခဲနာကြတာနဲ့မျက်လုံးဖူရောင်ပေါင်းပွားနေတာတွေဖြစ်နေတယ်လို့မျက်စိဝေဒနာခံစားရသူတူဦးကပြောပြပါဗျ။အခုလအတွင်းမှာအဲ့ဒီဒေတာအတွင်းစပိုင်းရိတ်သိမ်းကာလဖြစ်တာကြောင့်ဒေတာခံရွာသားတွေအနေနဲ့မျက်စိဝေဒနာဖြစ်ပွားမှုများပြားလာတာကြောင့်စပိုင်းရိတ်သိမ်းဖို့ပါဝင်အချိန်နောက်နှင်းကျကြမှုတွေဖြစ်နေတယ်လို့ထီဝါခိုကျေးရွာကဒေတာခံတူဦးကပြောပြပါဗျ။မျက်စိနာယောဂါဟာဗိုင်းရပ်စ်နဲ့ဘက်တီးရီးယားပိုးတွေဝေရောက်တာကြောင့်မိုးရာသီနဲ့ရာဒီအခုပြောင်းကာလတွေနဲ့အပူအေးမမြတာတဲ့အချိန်တွေမှာကလေးအပါဝေလူကြီးတွေမှာဖြစ်ပွားတတ်တယ်လို့လက်ကနေတဆင့်ကူးစက်မှုတွေမြန်ဆန်တာကြောင့်လူစုလူဝေးသွားချင်းမှရှောင်ကြည့်ဖို့နဲ့မျက်စိယောဂါဖြစ်ပွားလာရင်လက်နဲ့ထိကြိုက်ချင်းမပြုတ်လို့ပဲတက်ရှင်းစွာထားရမယ်လို့ဒေတာခန်ကျမရဲတာဝန်ရှိသူတွေကပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလမှာလည်းကရင်ပြည်နယ်မြောက်ပိုင်းညောင်လင်းပြည်ခရိုင်မုံမြွနဲ့အတွင်းမှာရှိတဲ့ကျေးရွာဒေသတွေမှာမိုးနောက်ကာလအတွင်းအခုလိုမျက်စိဝေဒနာတွေဖြစ်ပွားနေတယ်လို့ဒေသခံကရစ်အရေးပေါ်ကူညီကယ်ဆယ်ရေးကော်မတီတွေရဲ့ပြောပြချက်အရသိရပါတယ်ဂရင်းနီပီအတွင်းဖြစ်ပျက်နေတဲ့သတင်းတွေဆောင်းပါးတွေကို
Kanawdi Times application မှာတစုတစည်းတည်းဖတ်ရှုလို့ရပါပြီ Greeny တင်တွေဖတ်တရင်ဗီဒီယိုတွေကြည့်ရင်းနဲ့ Greeny ပြည်တွင်းစစ်ဘေးရှောင်နေကြတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ် Kanawdi Times application ကို download ဆွဲပြီး website စာမျက်နှာတွေနဲ့ YouTube channel ကတင်ဆောင်းပါဗီဒီယိုတွေကိုတနေ့အထက်မှာကြည့်ရှုနိုင်မှာဖြစ်ပါတယ် website YouTube နဲ့ application ကရလာတဲ့ဝင်ငွေတွေကို Greeny ပြည်တွင်းဒုက္ခရောက်နေကြတဲ့ပြည်သူလူထုအတွက်ပြန်လဲပေးပို့ကူညီသွားမှာဖြစ်ပါတယ်ခင်ဗျာတိုက်ပွဲပြင်းထန်နေတဲ့ Greeny ပြည်မှာနှစ်သိန်းခွဲကျော်သောပြည်သူတွေဟာဆွတ်ဆောင်ဘွားနဲ့လက်ရှိအချိန်ထိနေထိုင်ခဲ့ကြပါတယ်တချို့သောဆွတ်ဆောင်တွေဟာဝေးလံခေါင်ဖျားတဲ့တောတောင်ရှုံမြောင်တွေထဲမှာတွားရောက်နေထိုင်ခဲ့တာကြောင့်အခုညီမဲ့နေသူတွေလည်းရှိပါတယ်ဆောင်ပါပြည့်စုံနဲ့တင်ဆက်ပေးပါမယ်ဂရနီဘီပရိုဆိုမြို့နယ်ထူးခြားအနောက်ဖက်ချမ်းကတောတောင်ရှုံမြောင်တွေနဲ့ပြည့်နေတဲ့နေရာတစ်ခုပါလမ်းမဆက်သွယ်ရေးခက်ခဲပြီးလမ်းခရီးဟာလည်းကြမ်းတမ်းလို့နာကြောင်းခေါင်းနဲ့ဒေသတစ်ခုလို့ပြောလို့ရပါတယ်ဒါပေမဲ့ဒီလိုဝေးလံခေါင်းတည်တဲ့ဒေသမှာစစ်ကောင်စီရဲ့တိုက်ခိုက်မှုတွေကြောင့်ထွက်ပြေးသိမ်းရှောင်နေကြရတဲ့ Greeny လူထုတွေရှိနေပါတယ်။ထူးချောင်းနောက်ဖက်ချမ်းမှာဟာမူဆစ်ဆောင်စခန်း၊ထီပါတုခိုဆစ်ဆောင်စခန်းဆိုပြီးတော့ပေမဆစ်ဆောင်စခန်းနှစ်ခုရှိပါတယ်။အဲ့ဒီပေမဆစ်ဆောင်စခန်းနှစ်ခုထဲကနေရထိုက်ခင်းအခက်အခဲတွေကြောင့်ပြတ်ကျဲနေထိုင်ရတဲ့ထက်စစ်ဆစ်ဆောင်စခန်းငယ်လေးတွေလည်းရှိပါသေးတယ်။ဟာမူဆစ်ဆောင်စခန်းမှာတော့လူဦးရေ1066ဦးရှိပြီးထီပါတုခိုဆစ်ဆောင်စခန်းမှာတော့လူဦးရေ600ကျော်ရှိနေပါတယ်ဆစ်ဆောင်ဦးရေ1900ကျော်ရှိပြီးအများစုကအမျိုးသမီးနဲ့ကလေးငယ်တွေဖြစ်တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်အဲ့ဒီဆစ်ဆောင်နေတဲ့နေရာဟာဝေးလံပြီးလမ်းခရီးကျန်တန်းလို့နာကြောင့်လူအယောက်ပေါက်နေတယ်လို့အလူရှင်တွေလည်းတော်ရုံတန်ရုံမလာနိုင်ကြဘူးလို့ဆစ်ဆောင်တဦးကပြောပါတယ်အဲ့ဒီလမ်းခရီးတွေဝေးလံဝေးလံပြီးတော့ဒီနေ့ကတော့လုံးမရဘူးလေနော်ဘလို့မှမသိဘူးဒီမိုးရပြီဆိုတော့ဒီကဆိုးတယ်အရင်ကခုချက်အခုလိုဝေးလံပြီးကြမ်းတမ်းနဲ့တောတောင်အတွင်းမှာအခုညီမရပဲသွားရောက်ဆစ်ဆောင်နေရတဲ့သူတွေပေါ့မေ့ပြောက်ခံနေရတယ်လို့ခံစားရပြီးအိမ်ပြန်ရမယ့်ရဲ့တွေကိုလက်ချိုးနေရတယ်လို့ဆစ်ဆောင်ဒေသခံတွေကဆိုကြပါတယ်လိုအပ်ချက်တွေအရမိုးရသည်မှာခီးသွားရေရေတိုက်စားမှုကြောင့်လမ်းပြိုကျမှုတွေကမ်းမပြိုကျမှုတွေရှိပြီးသွားလာဖို့ကအနေရရှိနေတယ်လို့ဆစ်ဆောင်တူဦးကပြောပါတယ်။မိုးကြီးကအစည်းတဲ့ခါကျတော့အပေါ်ကမြေကြီးဆလာဆန်းရောင်းရှင်ကဒီကားကြီးကလည်းငါပေါ်ကြည့်ကြလိုက်ခါတော့ဘလို့မတော်လို့များအရှိကြီးကိုပြိုကျပြလိုက်တာလေအဲ့တော့ဒီအပေါ်ဖြစ်ပြီးလေးသားတဲ့အပေါ်မှာကိုကျွန်တော်ကစိုက်ကလောက်တန်းဒီငါရမ်းနဲ့စိုက်ကချမ်းနဲ့ချမ်းနဲ့ဒီဝါနဲ့ချမ်းနဲ့ตรงนี้เดี๋ยวเนี่ยตรงเนี่ยเค้าเสียได้ดิเสียได้อะดีมากว่าอะดีมากประมาณดีดีแล้วจ่อยาแล้วก็เนาะดีมีตัวแล้วจ่อประมาณปลายาแล้วก็โมยาดีมาแค่ๆตะโลหน่วยาดีมาแล้วไม่เหลือกูละบาบุหน่วยาดีมาหญีต้าล้าฤพอก้าฤไซเคิลฤม้องตั้วยิตะเล่ๆท่าနေတဲ့ผုံหมုပ်ฤจาล้านกูเมียยาโปမျက်စိကိုမနှဲဖွေးကြည့်ရမှာဖြစ်ပါတယ်ล้านရဲ့တချို့နေရာမှာတော့จောက်แค่ฤเนี่ยအကျန်းခင်းထားပေမဲ့မညီညာတဲ့လမ်းတွေမှာစီထားတဲ့အောက်ခံကြောက်တွေဟာရင်တွေရဲ့ဘေးအောက်ကနေခုန်ထွက်လာတတ်ပါသေးတယ်။တောင်ပေါ်တောင်အောက်အသက်အဆင်းတွေကလည်းကြီးမားတာကြောင့်မော်တော်ရေဘရိတ်ကောင်းမှသာမိမိဘေးအန္တရာယ်လုံခြုံရေးအတွက်စိတ်ချရတာဖြစ်ပါတယ်။အဆင်းတွေကအရန်ကြာတယ်ပြီးတော့မှတဲ့ပြန်နေတဲ့အရန်တဲ့တဲ့အဲ့လိုမျိုးတွေတော့ရှိတယ်ပေါ့နော်ဆိုင်ကယ်ဆိုရင်လည်းဘရိတ်တွေနေလို့ရှိရင်ဘရိတ်ရှူတော့မှတူးကုန်တဲ့အထိတော်ဖြစ်တော့ပေါ့နော်ပြီးတော့ဒီအဲ့မျိုးသွားတဲ့အချိန်မှာဆိုရင်ခဏခဏနာပေးရတယ်မဟုတ်ရင်လည်းဆိုင်ကယ်ကလမ်းမှာတင်ပြတ်သွားနိုင်တဲ့အချိန်တွေမျိုးမှာလည်းရှိတော့ဘောနော်ပြီးဒီအမျိုးကုန်တက်တဲ့အချိန်မှာဆိုလည်းတကယ်အမြင့်ပဲနော်ရိုးရိုးအမြင့်ဆိုင်ကယ်တက်နိုင်တဲ့အချိန်တွေမျိုးလို့တော့မပြောလို့မရနိုင်ဘူးဘောနော်သူကဒါပေမဲ့ကျွန်တော်တို့မရရအောင်တက်ရတဲ့အချိန်တွေမျိုးတွေရှိတယ်ဒီအတွက်လူတွေကနှစ်ယောက်စီလို့ရှိရင်တစ်ယောက်စီမျိုးမှာအနောက်ကနေပပလိုက်တောင်းရတဲ့အထိကုန်တက်တော့ဘောနော်ပြီးလမ်းတွေဆိုရင်လည်းတောက်ခင်းလမ်းတချို့ရှိတယ်ပြီးတော့မှ
မြေသားလမ်းဒုစားနဲ့ထိုးထားတဲ့မြေသားလမ်းမျိုးတွေလည်းအများဖြစ်တွေ့ရတယ်အဲဒီမျိုးမှာဆိုရင်မိုးရသည်ဆိုရင်တို့ပြောရတော့ဒီလမ်းတွေဆိုရင်တားချော်လို့ဆိုချိုးဆိုင်ခဲတွေဆိုချော်ချော်ရင်းနဲ့ဘေးမှာတော့ပျောက်ကျသွားနိုင်တဲ့အခြေအနေတွေတော့ရှိတယ်အဲဒီလိုလမ်းခီးဝေးပြီးကျန်းတန်းလာတဲ့အတွက်ကြောင့်လည်းအဲဒီဒေသမှာရေရှည်နေထိုင်ပြီးကျန်းမာရေးစောင့်ရှောက်မှုပေးနိုင်တဲ့ဈေးဘက်ဆိုင်ရာတက်ကြွတဲ့ဆရာဝန်တွေဈေးဆရာမတွေလည်းမရှိပါဘူးဒါကြောင့်တမ်းမှာဖျားနာမှုဆိုရင်အိမ်တွေးကူးထုံနီလန်းနဲ့ဆေးကူတာတွေလည်းရှိနေသေးပါပဲအရေးပေါ်ဖျားနာမှုအခြေအနေမှာတော့သုံးနာရီခီးကိုခက်ခဲနေပြီးတခြားရွာကဆေးရုံဆေးခန်းစီတွားပြရရတယ်လို့ဆိုပါတယ်ဆက်ဆောင်ကာလကြာလာတဲ့အမျှဆက်ဆောင်ပြည်သူတွေမှာစိတ်ဖိစီးမှုတွေများလာတဲ့အပြင်စားဝတ်နေရင်းမပြေလည်မှုတွေကြောင့်ထူးခြားနောက်ဘက်ခြမ်းကဆက်ဆောင်စခန်းတွေမှာအိမ်တွေးအကျန်းဖက်မှုတွေများလာတယ်လို့ဆိုပါတယ်အိမ်တွေအကျန်းဖက်မှုတွေဖြစ်လာရင်တိုင်ကြားရမယ့်အဖွဲ့အစည်း၊ကင်တွယ်ဖြည့်ရှင်းရမယ့်အဖွဲ့အစည်းလည်းမရှိနေပါဘူး။ဒါအပြင်အကျန်းဖက်ခံရသူကိုယ်တိုင်လည်းတိုင်ကြားဖို့အရေးယူဖို့စိတ်မကူးကြတဲ့အပြင်ဒါဟာတမာယူကြဖြစ်စေလို့တတ်မှတ်ယူဆနေကြတယ်လို့အဲဒီဒေသမှာရောက်ရှိသွားတဲ့ဆက်ဆောင်ကူညီသူတွေစီကနေသိရပါဗျ။အဲဒီဒေသကိုအိမ်တွေအကျန်းဖက်မှုဆိုင်ရာပညာပေးရေးအစီအစဉ်တွေကိုအမျိုးသမီးအဖွဲ့တချို့ကလာရောက်ပညာပေးခဲ့ပေမဲ့လည်းလက်တွေ့မှာမထူးခြားလာဘူးလို့ဆိုပါတယ်။ထူးခြားနောက်ဖက်ချမ်းဆွဆောင်တွေကိုအချိန်ကြာလာတာနဲ့အမျှစားဝတ်နေရေးကျက်တဲလာကြပြီးကလေးလူကြီးမရွေးတနစ်ကိုထမင်းနှစ်နှစ်သာစားရတော့တယ်လို့ဆိုပါတယ်။စားဝတ်နေရေးအတွက်ကျေးရွာဒေသခံတွေစီကချီးငါးစားနေကြရပါတယ်။ရာဒီတီးနံပေါ်ချိန်မှာဒေသခံတွေစီကတနစ်6000ကျက်နဲ့နေစာလိုက်နေကြရပါတယ်။ဒါပေမဲ့ကုန်စင်းလုံးမြင့်တက်နေတဲ့ခေတ်ကာလမှာကျငွေ6000ဟာမပြောပါလောက်တဲ့ပမာဏအဖြစ်ကျန်ခဲ့ပြန်ပါတယ်။စစ်ဘေးရှောင်နှစ်ကျော်ကာလအတွင်းစိတ်ဖိစီးမှုလျှော့ချပေးတဲ့ဖျော်ဖြေရေးအစီအစဉ်တွေလည်းမရှိဘူးလို့တခြားဒေသကဆက်ရှောင်ရင်းနဲ့သူစိတ်ဖိစီးမှုဖြစ်ဖြောက်ပေးတဲ့အစီအစဉ်လာရောက်ကျင်းပပေးဖို့ကိုလည်းမျှော်လင့်နေကြပါတယ်။ထူးခြားအနောက်ချမ်းမှာရှိတဲ့စစ်ဘေးရှောင်ပြည်သူတွေကဒုက္ခပိလေတွေကြားမှာရုန်းကန်ရှင်တန်ရင်းဝေးလံခေါင်ဖျားတဲ့ဒေသမှာစစ်ဘေးရှောင်နေကြရတာပါဒါတွေဟာလဲစစ်ဘေးဒဏ်ကနေလွတ်အောင်သူတို့ရဲ့စိတ်လုံခြုံမှုအတွက်ရွေးချယ်ပြီးနေထိုင်ခဲ့ကြတာဖြစ်တယ်လို့အဲ့ဒီဒေသကိုသွားရောက်လစ်လာစီးရင်ကောက်ယူခဲ့တဲ့အလူရှင်တဦးကပြောပါတယ်ခါတလေကြရင်ကျွန်တော်အနေနဲ့သွားတဲ့လူတယောက်အနေနဲ့ပြောအောင်ဆိုပါလို့ဒီထိလာနေရလဲလူမေခွန်ထုတ်ချင်မိတယ်ဒါပေမဲ့သူတို့အနေနဲ့ကကျွန်တော်ဒီနေရာကတော့ကျွန်တော်တို့အတွက်အကောင်းဆုံးပဲဆိုပြီးတော့ပြန်ပြောလာတာအနေထားတွေတော့ရှိတော့ပါတော့အဲ့ဒီဒေတာဟာကျမ်းမာရေးပညာရေးစာဝိနေရေးစိတ်ဆွမ်းရည်မြင့်တရေးအဖက်ဖက်ကနောက်ကျနေပြီးအလူရှင်တွေလာရောက်ကူညီနိုင်ဖို့ကိုထူးခြားအနောက်ခြမ်းကဆက်ဆောင်တွေကမျှော်လင့်နေကြပါတယ်ခါတလေတော့ခွေအိမ်ကိုလွတ်တယ်ဘယ်တော့မှသူတို့တည်းအိမ်ပြန်ရမလဲကြာတော့လဲခွေငါအိမ်ကိုလွတ်တယ်Won't die the way love is so full of May ya ku kwe Mao ne lu ga do pya kwe lo a ye chain go la de da ya o ba ma la me ta su le le lu so ma o ma la e yo le ha ya dai me shi ba ma laI'm not sure my
Sabi, Greeny did that drink up. Go your dying in that area, did it chin we go totally beat on my body? Hello, Ming Lama, Zanoga, go your teaching with the Sabi Major, you public to body. But my teaching the boy, Gonziga, good name ye did that go, Massu Quavani, Pepti body, Chilly, De Begaro.Go yet you are the dago, Masuquabe, put pew to the alopi, ten days out shall put Majara Bepti party. Sa ta ge ba ji ga ma ba
studio တချင်းတပုတ်ရဲ့အကောင်းစီကမြုပ်ပေါ်တက်ချင်တယ်ပဲဖြစ်ပါတယ်တချင်းလေးရဲ့အဓိပ္ပာယ်ကတော့မြုပ်ပေါ်တက်ချင်တဲ့စန္ဒကြောင့်တငယ်ချင်းတွေကိုဆစ်လို့ကမြုပ်ပေါ်ရောက်ချိန်မှာတော့တငယ်ချင်းတွေကိုပြန်၍တတိယရတယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်တော့ရဲ့ကောင်းစီကငါ့ကိုမိသွားပြီလားပဲဖြစ်ပါတယ်တချင်းလေးရဲ့အဓိပ္ပာယ်ကတော့ကိုကိုကိုချစ်တဲ့ကဲသူသိကိုငယ်စဉ်ဘဝကလေးကချစ်ခင်ပေမဲ့သင်ဟာဆက်ဆံရေးပြောင်းလဲသွားတာသင်ကကိုကိုမိသွားပြီလားဆိုတဲ့အကြောင်းပဲဖြစ်ပါတယ်Shabu Rudy
အခုနားဆင်ခဲ့ရတာကတော့ Granny တိုင်းရင်းသားတွေကကယောတိုင်းရင်းသားတွေရဲ့တေးချင်းတွေပဲဖြစ်ပါတယ်။မနေ့ပြန်ဒီလိုအချိန်မှာလဲ Granny တိုင်းရင်းသားတွေကဘယ်လူမျိုးစုတွေရဲ့တေးချင်းတွေကိုထုတ်လွှင့်ပေးအောင်မလဲဆိုတာစောင့်မျှော်နားဆင်ကြပါဦးရှင်။IHL နိုင်ငံတကာအပီပီဆိုင်ရာလူသားချင်းစာနာထောက်ထားရေးဥပဒေအရတိုက်ပွဲမဖြစ်ပွားမီနဲ့တိုက်ပွဲဖြစ်ပွားနေစဉ်အတွင်းအရက်သားတွေကိုကာကွယ်ဖို့လိုအပ်တဲ့ကြိုတင်ကာကွယ်မှုတွေလှုပ်ဆောင်ရမှာဖြစ်ပါတယ်ကြိုတင်ကာကွယ်မှုပြုလုပ်ခြင်းစစ်စင်မှုပြုလုပ်မီအရက်သားပြည်သူတွေကိုလုံခြုံသည့်နေရာသို့ကြိုတင်ပို့ဆောင်ထားရန်စစ်ပွဲတွင်ပါဝင်တိုက်ခိုက်သူများတွင်တာဝန်ရှိပါသည်စာတင်ကျောင်းဤတွင်စစ်ဘက်ဆိုင်ရာအဆောက်အအုံများမဆောက်လုပ်ရစာတင်ကျောင်းဤတွင်စစ်လက်နက်ပစ္စည်းများတူလောင်သိမ်းဆည်းခြင်းမပြုရ
စစ်ပွဲမှလည်းကျင့်ဝတ်ရှိတယ် KTF Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တော့ပါပဲ Greeny ဘီသူဘီသားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF အဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်